ကျွန်တော်တို့အကုန်လုံးဝိုင်းပြီးတော့ပိတ်ထားရတယ်ရှိတယ်ဗျာနောက်ဆုံးရွာမစကန်အစားကျွန်တော်တို့လာပြီးတော့ request လုပ်သွားရည်လည်းရှိတယ်ပြီးတော့ဒီမှာရောက်နေတဲ့ရဲတွေကညိုရင်းရဲတွေတယောက်မှမပါတော့ဘူးကျွန်တော်တို့လိုက်ဖြိုနေတာအစားအဲ့တင်းရတာလေသူတို့ကိုယ်တိုင်လည်းလာပြီးပြောပါတယ်ဗျာဖြိုနေတာဒီငိန်ဝှက်ပြပြားရေးဆိုတဲ့အဖွဲတစ်ဖွဲရောက်နေတယ်အဲ့ဒီအဖွဲကပဲလိုက်ဖြိုတာကျွန်တော်တို့မနေ့ကမနေ့ပိုင်းမှာလည်းအင်းစိန်ဈေးရှိမှတင်အစောကြီးအဖြိုခံလိုက်ရတယ်ဒါကကျွန်တော်တို့ဒီနေ့လောက်တာကတော့တေချာ defend လည်းလုပ်ထားပြီးတော့သူတို့ဒီနေ့တော့ကျင်းတော့လောက်ပါပဲရှိတယ်ဒါနဲ့အလုံးရင်းနဲ့လာဖြိုသေးတာတော့မရှိသေးဘူးခမဒက်ဖန်ကတော့မနေ့ကအထိပေါ့နော်ကျွန်တော်တို့ကဟိုတတော်ကြိုးစားခဲ့ရတယ်ဒါနဲ့ဒီနေ့ကျလူတွေအားလုံးကညီတယ်ခမအားလုံးပြောလိုက်အောင်လည်းလိုက်လာရတယ်ခဏလေးအတွင်းမှာပဲဘာလို့အပ်တယ်ဘာလို့အပ်တယ်ဆိုပြီးရက်ကွက်တွေကလည်းအားလုံးစီစဉ်ပေးတယ်ဗျနောက်ဆုံးဟိုရောင်းဝယ်ရေးဆိုင်တွေကအစားကျွန်တော်တို့လိုအပ်တဲ့ပစ္စည်းကိုအကုန်ထုတ်ပေးတယ်နောက်ဆုံးသူတို့ကဘာပြောလဲဆိုတော့ပြက်စီးသွားတော့မှရော်စရာမလိုဘူးငါညီဆိုရဲအဲ့လိုမျိုးပေါ့ကုညီမှုတွေရှိလာတယ်ကျွန်တော်ဒီလမ်းပိတ်လိုက်တာကလည်းဘာတော့ကောင်းမလဲဆိုရင်ဒီမှာစီစဉ်တဲ့အကုန်စီစဉ်မှုကိုတဝက်ရပ်လိုက်လို့ဖြစ်တယ်အဲ့တော့ကျွန်တော်စီဒီယံမှာတချို့တော့ပါဝင်ပြီးသားဖြစ်သွားတယ်ခင်ဗျာတလိုင်းကတော့လည်းဆန္ဒထွက်ကြနေပြီတော့ဟောတဲသူကတေကုံကြပြီကျွန်တော်ဒီစနစ်ဆိုးကိုကျွန်တော်တော်လမ်းမယ်ဟိုကျွန်တော်ပြည်သူတယောက်အနေနဲ့အောက်ချက်မဖြစ်ရင်တော့တဲတော်ဝင်အနေနဲ့တော့ပါဝင်ပြီးတော်လမ်းခြင်းတယ်ဟုတ်ကဲ့မတော်ကြတယ်မှာဟိုလူငယ်ကြစိတ်တက်ထွက်ကြရယ်ပေါ့ဒီမှာဟိုလူကြီးအရလုံးထွက်နိုင်ဦးလေထွက်နိုင်ကြမို့ညီမတို့တွေအကုန်လုံးကနေပြီးတော့ဟိုလူငယ်ဖြစ်ကြမှာအကုန်လုံးအောင်ပေါ့နော်ဟိုလှုပ်ဆော်ခြင်းတဲ့သဘောမျိုးနဲ့ညီမတို့လောက်တစိတ်တက်ကလည်းတက်ကြလို့ပါအားဆိုရင်ဒီကိစ္စကြီးစဖြစ်တော့အလုတ်ပါပြစ်သွားတယ်အဆင်မပြေဘူးဟိုစီဒီယံဝင်တဲ့မိသားစုတွေအကုန်လုံးလည်းကြည့်ပေးကြတာပေါ့နော်ဟိုဒုက္ခရောက်နေကြရယ်ပေါ့လူချင်းနာကတော့ဒီမိုကရေစီပေါ့ရှင်လူတွေလိုရတော့ကျွန်တော်လည်းရှစ်ထွက်တာပါကျွန်တော်တို့နိုင်သလောက်ပေါ့ကျွန်တော်တို့တတ်နိုင်သလောက်ကိုယ်တိုင်ရှိသလောက်တော့ပါပြောပါမယ်ကျွန်တော်တို့အလံကတော့၃လံ၃ပါတယ်ခင်ဗျအဖြူရဲအနီရဲအနက်ရဲပါအဖြူကတော့ကျွန်တော်တို့လုံးဝငိမ့်ငိမ့်ရေးဖြစ်နေတဲ့အချိန်မှာဘာမှမလာဘူးဘယ်ကမှလည်းတည်မရဘူးအဲ့ဒီအချိန်မှာကျွန်တော်တို့စားမယ်တောက်မယ်နားမယ်ဆန္ဒပြမယ်ဒါမျိုးတွေလုပ်ခွင့်ရှိတယ်ဒါပေမဲ့ကျွန်တော်တို့တကုတ်ကုတ်သူတို့ဘက်ကရောက်လာတဲ့တည်င်းတစ်ခုကြောင့်ကျွန်တော်တို့တက်လန့်တဲ့အနေနဲ့အနီကိုသုံးပါတယ်ခင်ဗျအနီအောင်သုံးလိုက်တဲ့ခါမှာတော့သူတို့လုံနေတဲ့အလုပ်တွေကိုချက်ပါနံပါတ်1ကျွန်တော်တို့စားတောက်စီရတွေကြံငဲ့နောက်ကိုချက်ချင်းပို့ပါတယ်အဓိကကြံငဲ့အကောင့်တွေကိုမတတ်ထားတဲ့တို့ကမကြွေးကြင်ပါဘူးတကယ်လို့ကျွန်တော်တို့ကသူတို့ကတက်လာပြီးလုံးဝမရတော့ဆိုရင်အလန်နဲ့ကိုထောင်းလိုက်ပါတယ်အလန်နဲ့ထောင်းပြီးတဲ့ခါမှာ1နဲ့3လို့တစ်ခါအော်ပြီးတလန်းဆုပ်တယ်အဲ့လိုမျိုးနဲ့ကျွန်တော်ကနောက်ထပ် barrier တစ်ခုပြောင်းသွားပါတယ်ကျွန်တော်တို့ကနောက်ထပ် barrier ကိုရောက်သွားပြီဆိုရင်ပြည်သူကအဲ့နောက်က barrier တစ်ခုကိုသွားပြီးနေရာယူသွားပါတယ်ပြည်သူနဲ့ကျွန်တော်တို့နဲ့ကြာမှာ barrier တစ်ခုထပ်ချထားပေးပါတယ်ဟုတ်ကဲ့